နောက်ထပ် limited door လို့ပြောခဲ့တဲ့ F4 မင်းသမီးလေးပရိသတ်များအားလုံးပဲမင်္ဂလာပါရှင် Asia Star New Page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်တောင်ကိုရီးယားမင်းသမီးကိုဟင်ဆန်ဟာဆိုရင်တော့တခိတခါက F4 ချစ်သူဇလန်းတွဲနဲ့ပရိသတ်ရဲ့အားပေးမှုတွေကိုတခဲနဲ့ရရှိခဲ့တဲ့သူဖြစ်ပါတယ်ကိုဟင်ဆန်ကတရုတ်ဆောင်တယောက်ဖြစ်တယ်လို့အဆိုတော်တယောက်အနေနဲ့ကဒါရိုက်တာနဲ့အနုပညာရှင်တယောက်အနေနဲ့ပါဆောင်ရွက်ရမှာထူးချွန်တဲ့သူဖြစ်ပါတယ်ဒီမှာက2006ခုနှစ်မှာ Pure in Heart Zealand 2008ခုနှစ်တုန်းက The KN Island 2009ခုနှစ်မှာ Point Silver Flower 2012ခုနှစ်မှာ Captain Zealand 2014ခုနှစ်မှာ Angel Eyes နဲ့2015ခုနှစ်မှာ Blood Zealand နဲ့ပရိသတ်ရဲ့အားပေးမှုတွေကိုတခဲနဲ့ရရှိခဲ့တဲ့သူဖြစ်ပါတယ်ဒီမှာဆိုရင်တော့အခုနှစ်မှာအသက်40ပြည့်တော့မဲ့မင်းသမီးဖြစ်ပါတယ်သူမကမကြသေးမီကကောလိပ်ပြန်တက်နေတယ်လို့ပရိသတ်တွေကိုကြေညာခဲ့ပြီးတော့လက်ရှိမှာသူမရရှိခဲ့တဲ့အဆင့်ကိုထုတ်ကြွားလိုက်ပါတယ်။သူမကဆောင်ကွန်ကွန်တက္ကသိုလ်ရဲ့ University Community ဌာနမှာပညာသင်ကြားနေတာဖြစ်ပြီးတော့အသက်40အရွယ်ရောက်မှပညာသင်ကြားရတာဖြစ်လို့ပရိသတ်တွေရဲ့စိတ်ဝင်စားမှုတွေမြင့်တက်နေတာဖြစ်ပါတယ်။သူမက Point Silver Flower ဇလန်းထဲမှာတချိန်သာပါဝင်သရုပ်ဆောင်ခဲ့ပေမဲ့အချိန်အကြာကြီးသူမနေခြင်းတဲ့ပုံစံအတိုင်းနေခွင့်ရရှိခဲ့ကြောင်းအခုအချိန်ကသူမအတွက်နောက်ထပ်အလုပ်တစ်ခုကိုရှာဖို့အကောင်းဆုံးအချိန်ဖြစ်ကြောင်းပြောခဲ့ပါတယ်။ပရိသတ်တွေမယုံကြည်နိုင်ကောင်းမယုံနိုင်ပေမဲ့ကိုဟက်ဆန်ကအခုချိန်ထိ Point Silver Flower ဇလန်းတွေကဝင်ငွေတွေနဲ့ချက်တီနေစေဖြစ်ကြောင်းဆိုခဲ့ပါတယ်။သူမဟာတချိန်ကအဆအဆရရခံကောင်းတဲ့သူလေးဖြစ်ခဲ့ပေမဲ့အခုချိန်မှာတော့တယောက်တည်းအထီးကျန်နေသေးပါ။သူမချစ်တဲ့သူတိုင်းကသူမအနာမှာအကြာကြီးမနေပေးနိုင်ကြဘူးဆိုတဲ့ချိန်စာတစ်ခုရှိနေခဲ့ပါတယ်။သူမ2016ခုနှစ်မှာတန်ဂိုရီးယားမင်းသား NJ ဟွန်းနဲ့လက်ထပ်ခဲ့ပြီးတော့2020ခုနှစ်မှာလူသီးရှင်ကြားကွာရှင်းခဲ့တာဖြစ်ပါတယ်။ကွာရှင်းပြီးတဲ့နောက်မှာ2021ခုနှစ်မတ်လမှာကိုဟန်ဆန်ကသူမရဲ့ချစ်သူအတင်နဲ့ချင်းတွေ့နေပြီဖြစ်ကြောင်းထုတ်ဖော်ကြေညာခဲ့ပါတယ်။ပရိသတ်တရားလည်းသူမကိုစစ်မှန်တဲ့ချစ်ချင်းနဲ့တွေ့ဆုံဖို့ဆူတောင်းပေးခဲ့ကြပြီးချင်းတွေ့တာကိုဂုဏ်ယူအားပေးခဲ့ကြပါတယ်။ဒါပေမဲ့လည်းသူမချစ်ရသူနဲ့အထက်မှန်လန်းခွဲလိုက်ရပြီဖြစ်ကြောင်းကိုအသိပေးလာခဲ့ပါတယ်။အဲဒီလိုနာကျင်စရာတွေပဲကြုံနေခဲ့တာကြောင့်သူမရဲ့အတိတ်ကိုဖျက်လို့ရရင်ဖျက်ချင်တယ်ဆိုပြီးတော့ပြောလာခဲ့ပါတယ်။သူမကတရားဆောင်ဘဝအစောပိုင်းမှာအခက်ခဲအတိုက်ခိုက်တွေနဲ့ရင်ဆိုင်ခဲ့ရကြောင်းဥစွာရှင်ဖွင့်ခဲ့ပါတယ်။သူမကအတိတ်ကိုဖျက်ဖျက်ချင်တယ်ဆိုတဲ့မိကွန်းကိုရီမမောပြန်ဖြေခဲ့တာဖြစ်ပြီးတော့သူမရဲ့အတိတ်ကအရာအားလုံးကိုမုံချောင်းမှာထပ်မံပြောကြားခဲ့ပါတယ်။ပရိသတ်တရားလည်းသူမရဲ့အဖြစ်အထွက်ကိုဝန်းနေခဲ့ကြပြီးတော့သူတို့ချစ်တဲ့အမှုပညာရှင်ကိုအားပေးခဲ့ကြပါတယ်။ဆက်လက်ပြီးတော့သူမအခုချိန်မှာတော့သူမဘဝကိုအကောင်းဆုံးငြိမ်းချမ်းအောင်ဖြတ်သန်းနေကြောင်းနဲ့အခုချိန်မှာတော့သူမမှာရည်စားထားဖို့အချိန်မရှိသေးကြောင်းပရိသတ်ကြီးကိုပုံမှန်လင်းလင်းပြောကြားခဲ့ပါတယ်။ဒါအပြင်သိမကြခင်ကကိုရီးယားက NR ရဲ့ High Point Score အစီအစဉ်မှာပါဝင်လာခဲ့တာဖြစ်ပြီးတော့သူမဟာမကြသေးခင်ကတက္ကသိုလ်ကပွဲရရှိခဲ့ကြောင်းပြောပြခဲ့ပါတယ်။ဒီနေ့မှာကျွန်မအသက်42နှစ်ရှိပါပြီ။ကောလိပ်ချက်တုန်းကကျွန်မနဲ့ကျွန်မရဲ့အတန်းပေါ်ရီကြားမှာအသက်20လောက်ကွာခြားနေခဲ့ပါတယ်လို့သူမကဆိုပါတယ်။ချိန်တွေ့ခြင်းနဲ့ပတ်သက်တဲ့မိကုံးနေနဲ့လည်းသူမကကျွန်မလုံးလုံးစည်ချိန်တွေ့မှုတွေလှုပ်ဆောင်မနေပါဘူး။အနာဂတ်မှာလည်းချိန်တွေ့မှုတွေလှုပ်ဆောင်သွားဖို့မရှိပါဘူးလို့ပြန်ဖြေကြားခဲ့တာပါ။သူမကိုလာပိုးပန်းကြတဲ့ကောလိပ်ကျောင်းသားတွေအများကြီးရှိလားလို့မေးတဲ့အခါမှာတော့အများကြီးတော့မရှိပါဘူး။တချို့တော့ရှိပါတယ်။ဒါပေမဲ့ဒါကလည်းသူတို့ငယ်သေးတာကြောင့်အခုလိုမျိုးလုပ်မိတာလို့ထင်ပါတယ်။တခါတော့ကတော့အဲ့ဒီငွေချင်းနေနဲ့ကျမတို့ဘာကြောင့်မချင်းတွေးတဲ့လဲဆိုတာကိုလေးလေးနက်နက်အရှင်းပြခဲ့ပူပါတယ်လို့ဖွင့်လင်းစွာပြောပြလာခဲ့ပါတယ်။ဒီမှာဆက်လက်ပြီးတော့တခါတလေမင်းနေနဲ့ဆက်ဆံရေးတစ်ခုကိုတိဆောက်လိုက်တဲ့အခါမှာမင်းကိုမင်းလို့မခံစားရတော့ဘူး။ချင်းတွေးတာကတခါတရံမှာစိတ်ဖိစီးစေနိုင်တယ်လို့ကိုဆွန်ကထလောင်းပြောပြတော်ခဲ့ပါတယ်။ဗီဒီယိုလေးအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။နောက်နေ့ရက်တင်ဆက်မှုတွေမှာလည်းပြန်လည်ဆောင်ရွက်ကြပါစို့ရှင်။